qué? ¿Cómo? Ya, bueno. Cuela. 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 No me voy a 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 no me Thank you.
ခဲ့ပါဘူးခေတ္တပါပါတော့ကောင်းပွဲကမရှုံးတော့ပါလေမမကုန်းနေပါလေသူရှုံးနေကြပါဟိုမဲ့မင်းမကုန်းနေရှုံးမှသိတယ်ပြတ်တော့ပါတော့ကျွန်တော်ခေါင်းပါပါတော့သဘောရရှင်ခေါင်းပါပါကျွန်တော်မင်းလာပါဘူးမင်းနေမိလားမာရနေလားမင်းဆိုဒီနေ့တွေ့မယ်မင်းကလားတဲ့မြန်းကြီးပါဒီကကိုရင်ကြီးရဲ့ဝမ်းချစ်ကြည့်ကြပါဘူးဟုတ်ပါတယ်ဒါနှစ်သုံးဒါနှစ်တက်ပွဲပါဘူးခုန3တက်ပွဲပြီးတော့ပါကိုရင်ကြီးနာမှာပါတယ်ဟုတ်ပါတယ်ဟုတ်ပါကိုရင်းရင်ပွင့်သွားပါပြီ။ကိုဘာကချောင်းမှာပါရေတန်းတော့ဒီရုပ်ဗဒံကိုတွေ့ရမှာအမလေးက
ဟိုဘက်ကခုနမှတ်ပါရေးတန်းလို့ဘိုင်းလို့ခုနမှတ်ပါကိုရင်းချင်းပွိုင်ပါဗျအခုကိုရင်းချင်းစားပြပါခင်ဗျာပွိုင်ဆဲပါမှာဗျဟိုကဲကိုကိုအေးမင်းနိုင်ရဲ့ဟုတ်ကဲ့ဟာဘယ်လိုတော့ပြရလဲသုံးတကကိုရင်းချင်းနိုင်ပါပါလေခင်ဗျာအခုလည်းကိုရင်းချင်းနိုင်ပါပါခင်ဗျာကျေးဇူးတင်ပါတယ်အားလုံးပြန်နှုတ်ပြရပါမယ်ခင်ဗျာကျေးဇူးတင်ပါတယ်ကိုကြီးမပွဲထပ်လုပ်ပြပါမယ်